မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျเนาะဆရာငယ်မိပါတွေအားလုံးအတွက်ဆရာကဒီတစ်ခါမှာတော့မိတ်ဆွေတို့အားလုံးဘုဟုတ္တရစီရန်ရည်ရွယ်ပြီးတော့ဆရာကဒီတစ်ခါမှာတော့မိနဲ့ပတ်သက်ပြီးတော့တတိထားဆင်ခြင်ရမယ့်အချက်လေးတွေကိုဒီဗီဒီယိုမှာအပိုင်းလေးတစ်ပိုင်းဖွဲ့စည်းပြီးတော့ဖော်ပြပေးလိုက်ပါတယ်ခင်ဗျเนาะဆရာငယ်မိပါတွေအားလုံးဆရာအခုဖော်ပြပေးတဲ့မိနဲ့ပတ်သက်တဲ့အရာလေးကိုတတိထားတတိပြုမှုပြီးတော့မိမိတို့ဆင်ခြင်ချောင်လိုက်တဲ့အခါမိတ်ဆွေတို့တို့အကျိုးအများကြီးကျေစုထူးမယ်ဆိုတဲ့အကြောင်းဆရာကဥစွာပြောကြားလိုပါတယ်ခင်ဗျာဆရာတို့မိဆိုတာအိမ်တိုင်းမှာပဲဖြစ်ဖြစ်မိသားစုတစုမှာပဲဖြစ်ဖြစ်လူတယောက်မှာပဲဖြစ်စေအဖွဲ့အစည်းတစ်ခုမှာပဲဖြစ်စေပုံစံတန်အမျိုးမျိုးမတူညီပဲနဲ့အသွင်တန်အမျိုးမျိုးမတူညီပဲနဲ့မိတ်ဆွေတို့အားလုံးတို့ကမိဟာကောင်းချိုးလဲဒုက္ခပေးတယ်လို့ဆိုးချိုးလဲတောကပေးစေပါဒါကြောင့်ဆရာငယ်မိပါတယ်ဆရာကဒီတစ်ခါမှာတော့မိတ်ဆွေတို့အားလုံးဆရာတို့အားလုံးမရှိမဖြစ်လိုအပ်တဲ့မိနဲ့ပတ်သက်ပြီးတတိထားဆင်ခြင်ရမယ့်အချက်လေးတွေနဲ့ဒါလေးတွေဒီအချက်လေးတွေတတိမထားမိရင်မိတ်ဆွေတို့အနေနဲ့ဆူဆူဝါးဝါအဆင်မပြေမှုတွေကြုံတွေ့ရနိုင်တဲ့အကြောင်းကိုဆရာကခုစွာဒီရဲ့ဗီဒီယိုလေးမှာဒါလေးဆရာအခုဖော်ပြပေးတာလေးကိုတည်ပြီးသားသူတွေကလည်းအသုံးတည့်အောင်မတည်သေးတဲ့သူတွေကလည်းအဆင်ပြေအောင်နေသွားအောင်နဲ့ဆင်ခြင်ရအချက်လေးတွေကိုဖော်ပြပေးပါမယ်ခင်ဗျာဆရာတို့ဥစွာဖယားမီဖယားမီနဲ့ပတ်သက်လာတဲ့အခါမှာဆရာအများအားလိုက်ထဲမှာလည်းပြောတယ်နံပါတ်၁ပထမအချက်ကဖယားမီပါမိတ်ဆွေတို့အနေနဲ့ဖယားမီနဲ့ပတ်သက်ပြီးတော့တချို့အိမ်တွေမှာများစွာတွေ့ဘူးပါတယ်မိမိရဲ့အဲခမ်းမီနဲ့ဖယားမီနဲ့အခြားသောအိမ်ခမ်းမီတွေနဲ့တတွဲဖြစ်နေတဲ့အိမ်တွေဟာတော်တော်လေးစိတ်ညစ်စရာကောင်းပြီးတော့အဆင်မပြေတာတွေဘာလို့လို့အဆင်မပြေလက်လာပါပိတ်ပြီးတော့ဖြစ်တတ်ပါတယ်ခင်ဗျာဒါဆိုရင်ဆရာကြီးဘယ်လိုလဲအဲဖယားမီပလတ်အဲခမ်းမီပလတ်အဲခမ်းမီပလတ်ဒီလိုမျိုးပေါ့နော်ဟောဖယားမီပွင့်လိုက်တဲ့အခါမှာအဲခမ်းမီလည်းပွင့်လာတာမျိုးအဲခမ်းမီပိတ်လိုက်တဲ့အခါမှာဖယားမီလည်းလိုက်ပိတ်သွားတာမျိုးအိမ်ဟာမိတ်ဆွေတို့အနေနဲ့ဘာလို့လို့အဆင်မပြေတော့ကများနိုင်ပါတယ်တချို့ကြတော့အဲဖယားမီနဲ့အဲခမ်းမီနဲ့တချို့ကြတော့အင်္ဂါရေရှုပ်ကန်ဒီလိုမျိုးတွေမိနေဟာလာပလတ်တစ်ခုထဲမှာခလုတ်တစ်ခုထဲမှာတွဲထားလို့မကောင်းပါဘူးခင်ဗျာဒါဆိုရင်မိတ်ဆွေတို့ဘယ်လိုထားမလဲအဆရာရဲ့မိပါတယ်အားလုံးဟိုဖခင်ကြောင်းဆောင်မိနဲ့ဟာလာဖခင်ကြောင်းဆောင်မိဖွင့်လိုက်တဲ့အခါမှာဟာလာဖခင်ကြောင်းဆောင်မိဖွင့်လိုက်တဲ့အခါမှာအဲခမ်းမိနဲ့ဖခင်ကြောင်းဆောင်မိနဲ့ဟာပလတ်တစ်ခုခလုတ်တစ်ခုစီတည်တံဖြစ်စီဖို့လိုအပ်ပါတယ်ဒီနေရာမှာတခုဘုသူရအနေနဲ့ဆရာကကြားညက်ပြောကြားလို့အဲ့ဒါကဘာလဲလဲဆိုတော့တချို့ကြတော့ဆရာကြီးဖခင်မိနဲ့မနေကောင်းဘူးเนาะမိကောင်းနေမိတယ်ဟုတ်ဒါကြောင့်မလို့ဖယားမိတော့ဖွင့်ထားပါရဲ့ဟုတ်မနေကောင်းဘူးဆိုတော့အဲခမ်းမိနဲ့ဖွင့်ထားတော့ကျွန်တော်ကမအိပ်တက်ဘူးကျမကမအိပ်တက်ဘူးဆိုတာမျိုးအဲ့ဒါဆိုဘယ်လိုလုပ်မလဲဆိုတဲ့အချက်လေးကိုဆရာကဒီနေရာမှာရှင်းပြလိုက်ပါမယ်အဲဆရာတို့ကမိမကိုကိုတိုင်ကမှမိဖွင့်ပြီးမှမအိပ်တက်တာမိပိတ်အိပ်ပေါ့ဒါပေမဲ့ဖယားကိုပူဇော်ထားချင်တယ်ဆိုလို့ရှိရင်တော့ရပါတယ်ခင်ဗျဘာလို့လဲဆိုတော့မိမိတို့အနေနဲ့အထူးသဖြင့်ဆရာတို့ရှေ့တုန်းကဆိုဖျောင်းနိုင်မိတယ်ပေါ့ဖျားမိပူဇော်ပြီးတဲ့အခါထိုမိနဲ့ချုပ်အိမ်နေရှိတယ်အဲ့လိုရှေ့လူရှိစီရဲ့စာဆိုအပြောအရာဆိုလို့ရှိရင်တချို့တွေကအဲ့ဒီမိနဲ့မိသားစုကိုနေတယ်လုံတယ်ဒီလိုမျိုးတွေဟာလာဒီအလင်းရံကိုမူတည်ပြီးတချို့တွေကပတ်စံရေးတယ်ဟာငွေကြေးရေးတာမျိုးဒါမျိုးတွေကိုမိတွယ်ပြီးတော့မိမိအိမ်ကဖျားမိကိုမိတွယ်ပြီးတော့လုပ်ငန်းဆောင်တာကိစ္စလုပ်တာကိုမလုံကောင်းဘူးလို့ဆိုလိုတာဖြစ်ပါတယ်ခင်ဗျာဒါကတက်တစ်ချက်ပေါ့နံပါတ်၄တစ်ချက်ကမိမိတို့အနေနဲ့ဖျောင်းနိုင်ပူဇော်တဲ့အခါဖျားကိုမြတ်စွာဘုရားကိုအမွေးနတ်တာဆင်ပြီးပူဇော်တဲ့အခါမှာမြတ်စွာဘုရားရှင်ကိုတင်ထားတဲ့ဟာလာပူဇော်ထားတဲ့မိကနေပြီးတချို့မိတ်ဆွေများကဆက်လိမ်ပြီးညှိကြတယ်တချို့မိတ်ဆွေတွေကချင်းစည်းကိုထိုးကြတယ်တချို့တွေကြတော့ဟောဟိုပုပ်ကိုဒီပုပ်ကိုဟိုဘိုးတော်ဒီနတ်ဒီလိုမျိုးပုပ်ကိုအချားကိုတွားပြီးတော့မိကူးပြီးတော့လှုပ်တာမျိုးကိုအထူးဆင်ကျင်ပေးရပါမယ်။ဘာကြောင့်လဲဆိုတော့မိတ်ဆွေတို့အနေနဲ့ဟာလာဖျားမိကိုပူဇော်ထားတဲ့မိကနေပြီးတော့ဆက်လိမ်ပြီးညှိတာမျိုးရှင်စည်းကိုထွန်းလာမျိုးအခြားပုံကိုယ်တွေကိုကူးယူပြီးတော့မပြုတ်လောက်ကောင်းမှုဆိုတာဖြစ်စီတယ်။နံပါတ်3တစ်ချက်အနေနဲ့ရံငဲမိပါတယ်ဟုတ်လားအထူးသတိထားဆင်ကြရပါမယ်။အပူဆိုတာကူးဆက်တတ်တဲ့သဘောရှိပါတယ်။ဒါကြောင့်ရံငဲမိပါတယ်အားလုံးကဒီနေရာမှာဘာကိုဂရုစိုက်ရမလဲဆိုတော့မိတ်ဆွေတို့အနေနဲ့ပတ်ဝန်းကျင်မှာအတုပတို့ငါရီးတို့တွားတဲ့အခါမှာပဲဖြစ်စီအိမ်ကိုတွားရောက်ကူးညီတဲ့အခါမှာပဲဖြစ်စီဟုတ်လားအာတုပပူရင်းနဲ့အဲ့ဒီဆက်လိုက်တို့လေးတစ်ခုကိုပြန်ဟုတ်လားမိမိအိမ်ကိုယူဆောင်လာတာမျိုးမိချက်ကအာတုပနိုင်အိမ်မှာသွားကူညီရင်းနဲ့မိမိရဲ့အိမ်ကိုပြန်ပါလာတာမျိူးမဖြစ်ရအတုပယူဆရပါဘူး
ဘာကြောင့်လဲဆိုတော့အပူဆိုတာကူးဆက်တတ်တဲ့သဘောရှိတဲ့အတွက်ထိုအိမ်ကအပူဟာမိမိအိမ်ကိုကူးဆက်တတ်တဲ့အတွက်ဒီတစ်ချက်ကိုလည်းစင်ညာပါဘူးနံပါတ်၄တစ်ချက်အနေနဲ့ဆရာတို့အနေနဲ့မိမိတို့အနေမှာဟုတ်လားယောက်ျားဖောင်စီမိန်းမမိနေဆိုတဲ့သဘောရှိတဲ့အတွက်အမျိုးသမီးတိုင်းမှာဟုတ်လားတာသမီမွေးတဲ့ကံကိုကြုံရမှာဆိုတော့ဒီလိုမျိုးမိတ်ဆွေတို့အနေနဲ့ဟုတ်လားတာသမီမွေးတဲ့အခါမှာမိနေခံဝင်တဲ့အခါမိနေခံမိကိုတချို့ယောက်ျားတွေဟာဆက်လက်တောင်းမိတဲ့အခါမှာဖုံးကံအရန်နေတာမျိုးအဲ့ဒီအခန်းမှာရှိတဲ့မိချက်ကနေယူဆောင်ပြီးမိနေတဲ့မိကနေပြီးတော့ဘလုံးမိမျိုးကိုမှမကူဆက်တင်ပါဘူးဘာကြောင့်လဲဆိုတော့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ဟာလာအမျိုးမျိုးတော့ဇနီးမရဟာလာမိခင်အဆရှိတဲ့အရာမျိုးဘလုံးပုံကုတ်မျိုးပဲဖြစ်စီအဲမိနေခံဝင်တာကိုယောက်ျားတွေတော့မဝင်ကောင်းဘူးလို့ချိန်ဆဆိုမှရှိပါတယ်เนาะဒါကြောင့်မိနေခံကမိကိုမိချစ်ကိုဖြစ်စီမိကိုဖြစ်စီဆက်လက်တို့တာမျိုးမိလို့ဟလာမိဟလာယူသုံးတာမျိုးဘလုံးမကိုအသုံးပြုလို့မကောင်းင်းနဲ့ဆရာကြီးဒါဆိုဘလို့လုပ်မလဲဟလာအဲ့ဒီမိကိုမိချစ်ကိုတော့ကြည်တန်းထားစီလို့ပါအဲမိဆွေတို့အနေနဲ့မိနေခံဟလာဟိုပြီးတဲ့အခါကျတော့မှလာတဏှာရာမှာရေမျောရွေဖြစ်စီဖြက်စီရွေဖြစ်စီစွန့်ပြက်လိုက်တာမျိုးလုပ်ပါဒါကိုမိဆွေတို့ရဲ့အမှုကိစ္စလိုရာဝဝကိုလည်းပြန်မသုံးပါနဲ့တို့တူပဲကိုကကိုတော့အသုံးမရလို့သူများကိုလည်းသွားမပေးပါနဲ့ဒါရီဟာလုံးဝမိတ်ဆွေတို့ရဲ့ဘဝမှာမလိုအပ်ဖဲနဲ့ဟုတ်လားဟိုအမိုက်ကစာပြတ်တာမီးလောင်ဆိုရင်စာဆိုအတိုင်းပဲဖြစ်ငေါ်ကြံကြမှုကြုံရနိုင်ပါတယ်နံပါတ်5တစ်ချက်အနေနဲ့တချို့ကဘုပ္ပယင်ကမီးလေးတိုးလောက်ဟဲ့နင်တို့အိမ်တော့မီးမလာဘူးလားဆိုတာမျိုးလှော်တာမျိုးတချို့ကလည်းရှိတယ်ဟောဘဘရင်ကမိဖို့လေးခဏယူခဲ့စမ်းပါတော့ဟောဒီလိုမျိုးဟောလမ်းမှာဖြတ်သွားတဲ့မိတ်ဆွေတယောက်ယောက်ကိုမိချက်လေးတစ်ချက်လောက်ဟောတို့မိတ်ဆွေမိလေးတို့လောက်ဒါမျိုးကိစ္စလေးတွေကိုအထူးစင်ကြင်ပေးလို့ပါတယ်ဖြစ်နိုင်လို့ရှိရင်မိတ်ဆွေတို့အနေနဲ့ဘဘအိမ်ဒီလမ်း6မြောက်ခြံဝင်းဒီလိုမျိုးစီးရှားတဲ့နေရာကနေပြီးတော့မလိုအပ်ဘဲနဲ့မိမကူးစေလို့ပါဘူးဆရာရေမိမကူးတော့ကျွန်တော်ကကျမကထမင်းပါနဲ့ဆက်စားမလဲမလိုအပ်ပဲဆရာပြောခဲ့ပါတယ်เนาะဟာလာတကယ်လို့မှအမိဖို့တွားငားတဲ့အခါဟောအခုတော့ဆရာမီးမလာဘူးလေနော်အဲဆိုတော့မလိုအပ်ဖင်းနဲ့မီးတွေပါတွေတွားပြီးတော့ဟောအသုံးပြုတဲ့အခါမီးဖို့ဟာလာမိမိတို့ရလိုအပ်ချက်အမျိုးမျိုးနဲ့မီးနဲ့ပတ်သက်ပြီးလိုအပ်လာတဲ့အခါမှာတိတ်တဆိတ်တွားပြောပါဆယ်အိမ်ကြားဆက်နဲ့အိမ်ကြားမအော်ပြောပါနဲ့ဒါကတော့အရက်ကလေးပါမှာတော်တော်များများဆရာတို့ဒေတာပါမှာရှိကြတာပေါ့သို့တော့ဒီလိုအချက်လေးတွေပေါ့လိုအပ်တဲ့အခါလဲဟောကတ်ပြီးတော့မှတွားပြောတာမျိုးနော်လှုပ်စီလိုပါဘာကြောင့်လဲဆိုတော့ဆရာအခုဖော်ပြပေးခဲ့လိုက်တဲ့အချက်၅ချက်ဟာမိတ်ဆွေတို့အနေနဲ့အော်ဆရာပြောလိုက်တဲ့တစ်ချက်တစ်ချက်တိုင်းမှာအော်ဒါလေးကတော့ငါမသိလိုက်ပါလားဆိုရဲအချက်လေးတွေပါလို့ရှိရင်စင်ကြယ်တတိထားပြုမှုဆောင်ရွက်ပေးစီလို့ဘာကြောင့်လဲဆိုတော့မီးဆိုတာတုံးတက်တဲ့အခါမိတ်ဆွေဆက်အဖြစ်ဖြစ်နိုင်တော့ညာလေဟုတ်မိမိတို့အပေါ်မှာအတုံးမချမပေါင်းတင်တက်တဲ့အခါမှာမိတ်ဆွေတို့ရဲ့ဘဝတစ်ခုလုံးကိုနောက်ဆုံးအသက်အန္တရာယ်ထိဒုက္ခပေးနိုင်တဲ့ရန်သူအဖြစ်လဲဖြစ်ဒီနေစေပါတယ်ခင်ဗျာဒါကြောင့်မလို့ဆရာငဲမိပါတယ်အခုဆရာဖော်ပြပေးတယ်အချက်၅ချက်ကိုဂယုဆိုင်စင်ကြယ်မိတဲ့အခါမိမိတို့အနေနဲ့ဘဝမှာအပူတော့ကမိဗျာပဒါတွေကိုဂျီနဲ့ညှိကလို့အေးချမ်းကြပြီမိတ်ဆွေတို့အနေနဲ့ဒီအချက်တွေကိုပြုမှုမိလို့ရှိရင်ဘာတွေဖြစ်နိုင်လဲဆိုတဲ့မေးခွန်းကိုလည်းဆရာတပါတယ်ဖြေကြားပေးပါအောင်မိနဲ့ပတ်သက်ပြီးတော့ဒေချာတာတစ်ခုကတော့ဟလာဆရာတို့ဆရာငယ်ကကြားဥတာပေါ့ကြံပင်ကြံတခင်းလုံးကိုမိချစ်တစ်ချက်တည်းမိချစ်တစ်ချက်တည်းနဲ့ကုံနိုင်တယ်ဒါပေမဲ့ကြံတစ်ချောင်းနဲ့တော့မိတဲ့ကြံရည်တွေအများကြီးဖြစ်အောင်မလုပ်နိုင်ဘူးဒီသဘောပါပဲเนาะမိချစ်ဆိုတာမချစ်တတ်ရင်မိဆိုတာဟောအချစ်နဲ့ပတ်သက်ရင်တော့မချစ်တတ်ရင်အပူတော့ကဖြစ်စီတာပေါ့ဒါကြောင့်မလို့ဆရာတို့ပြောချင်တာအချစ်ပတ်ရောက်သွားအောင်เนาะဒါကြောင့်မိနဲ့ပတ်သက်ရင်အပူတော့ကခံစားမှုနဲ့ပတ်သက်ရင်မိလို့ဆိုလိုတာပေါ့။ဟိုကလေးမိမမွေးစမ်းနဲ့ဆိုတာမျိုးပေါ့။ဒါဒီလိုမျိုးတွေဖြစ်စီတဲ့အတွက်မိဆိုတာဟာဘာကိုဖြစ်ဖြစ်အပူတော့ကကိုဖြစ်စီတဲ့အရာဟာမိဖြစ်တဲ့အတွက်မိဆွေတို့အားလုံးဒါတွေကိုမပြုတ်ဘူးဟလာမဆောင်ရွက်တတိမထားမိလိုက်တဲ့အခါဘဝမှာမလိုအပ်ဖဲနဲ့တော့ကပြာပနာတွေတိုးတက်မှုတွေကြံ့ကြာစေလိုတဲ့အတွက်ဆရာကဒီရဲ့မိနဲ့ပတ်သက်ပြီးစင်ကြင်ပြုတ်မှုဆောင်ရွက်ရအချက်လေးကိုအတုံးတဲ့စီရနဲ့အနည်းငယ်လေးအသုံးတည့်ရင်ကိုဆရာရှင်းပြပြီဆိုတဲ့အကြောင်းနဲ့မိတ်ဆွေတို့အားလုံးဘဝမှာအပူတော့ကဗျာမနာတွေငြိမ်အေးကြပါစေကြောင်းဆုတောင်းရင်းနဲ့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ဆရာ